ထိုင်းနိုင်ငံမှာဖြစ်ပွားနေတဲ့ဆန္ဒပြပွဲတွေကြောင့်မြန်မာပြည်ဈေးကွက်ကိုဝင်ရောက်နေတဲ့ကုန်စည်ဈေးနှုန်းတွေထိခိုက်ပြောင်းလဲမှုမရှိဘူးလို့သိရပါတယ်ဦးကျော်စရာသတင်းပေးပို့ထားပါတယ်ခင်ဗျာထိုင်းနိုင်ငံမှာဆန္ဒပြပွဲတွေဖြစ်ပေမဲ့မြန်မာပြည်ကလမ်းကြောင်းပွင့်နေလို့ထိုင်းကုန်စည်တွေဈေးတက်ကြမရှိဘူးလို့ကုန်တယ်တွေကပြောပါတယ်တို့ကဘာလို့ဆိုတော့လမ်းပိတ်တာမဟုတ်ဘူးလေဒီဘက်ရောက်ဒီဘက်လာတဲ့လမ်းပွင့်တယ်ပြည်ဝင်ကုန်တွေမှုလည်းရတယ်အဲ့တော့ကြောင်းလည်းမရှိဘူးအခုဖြစ်တာဘန်ကောက်မှာဖြစ်တာဒီလာတဲ့လမ်းကြောင်းကဘာလို့ပြည်ဝင်ဘာမှကြောင်းလည်းမရှိဘူးပစ္စည်းအဝင်ရှိရောကျွန်တော်တို့ဈေးနှုန်းမတက်ဘူးပစ္စည်းမဝင်ဈေးနှုန်းတက်တယ်ဝင်ရရှိတယ်အခါကျတော့ဈေးနှုန်းပုံမှန်ဈေးထိုင်းနိုင်ငံမှာလူ၄ဦးတည်ဆုံးပြီးလူ150ကျော်တန်ရာရခဲ့တဲ့ဆန္ဒပြပွဲတွေတလကျော်ကြာဖြစ်ပွားခဲ့တာကြောင့်မြန်မာပြည်ကိုတင်သွင်းနေတဲ့ထိုင်းကုန်စည်တွေဈေးတက်မှာကိုစိုးရိမ်မှုရှိခဲ့ကြတာဖြစ်ပါတယ်ခင်ဗျာကျွန်တော်ကြော်စရာပါ